Rajio. Tini deh, nenek agam tini. Kulun ni bilang, wah. Yang ni leci lah. Yang dong dah, yang dong ni mesti terti ni. Cha cha, aw cha. Yang dong ni mesti terti. ชาวนาอย่าดองเลยมาทิ้งเลยทีเล่นลิบโอยของเราไปเข้าไปเกย์เดียร์รู้มีกุมนาจ่าดีมีมีดูพยายามดังกันยรนามยัดดงมาดูก็เลอกชิมูสิคุลูบีจายอบอดีดีอันตรกันอันตรกันงาวาเสบาสัตย์อาพิเนตระนกงตีลาดีสัตย์บีจายอบอ ชินยังหันนี่แหละมีมีดูดีนะดีกว่าสิ่งที่นั่งตรงตัวเองปีจ่ายอยู่บ่ตอนนั้นเราเนี่ยนั่งงานอย่างช่างเสร็จลีกุเนี่ยก็จะได้กระทั่งตรงอย่างเช่นเสร็จนักขุดเนี่ยอุดรวันนั้นมูอุดรมูดวิ่งกันนะว่ากันแล้วปีจ่ายเลี้ยงนั่งงานเสร็จกุเนี่ยกูละไปเสร็จเดินบ้านละเช่าเย่แต่ในวันนี้เนี่ยยังดวงยังคงได้ไม่ยังคงอยู่เนี่ยไม่ยังคง ธรรมะบาลังกุมีสวยรมยาสีดีบีบีสัญญาธีรวาระบุตรดานาบุตรกุฎีมาเสียงเย็นเจียมป่าเดียร์เดียร์บุเฮบอลีธรรมะทั้งเป็นภาวนาเดียร์รมยาคุปิญญาอามีนเพียงลิลลาจีอับบันเดียร์ชอบเสฉาวยาวด้วยเกเดียร์บุเฮจีกุพิยาชิงกุรมยาจีอานโมตัสสะชีเดมหาบรมะพิยาชิโกจีเน แล้วชิมูชิโกปิโรพุ่นไหลซาไหลจายอ๋องนโมตันดาเบกวาโดอรหันโดตัมมาตังบุตรดันดานโมตันดาเบกวาโดอรหันโดตัมมาตังบุตรดันดานโมตันดาเบกวาโดอรหันโดตัมมาตังบุตรดันดา ตาดูตาดูตาดูด้วยมีบิ๊กคุยดัมมาวิจารณ์บางอย่างเด็ดเดี๋ยวนั้นมีอุจจารณ์เบียวหลังเบียวหลังเกิดอาภาเววิจารณ์เนี่ยวิจารณ์บางอย่างเนี่ยปีนี้เนี่ยตั้งมาดีอุศงเนี่ยแต่ยาดีเนี่ยปีนี้ยังเอาวิบัตินาอัตถุเด่นเนี่ยมาลงดับบูจีเด ธรรมดีสุดเลยสิ่งเด็กกองนี่กันธรรมดาอัตถุเด็ดนี่ยามาลงจำบูจีนะแต่นี่เบี้ยวยันเห็นใจใหญ่เบี้ยวยันเนาะปีนี้อดีตยังอ่ะปีนี้ยังไม่ใช่ทำอยู่ล้วนมาเด็ดอดุยขอจังสิมิวริอาสามีอากงน้องเปย์เผาบีเลยอดีตยังชิบุยจีเลยปีนี้ยังอดุยขอมาได้เปล่าหมด ไอ้สิทธาของลูกขอเด็ดตมาดีจ้าดสิทธาสูรีสิทธาสูรีกูยกลุยออกสีเลยตมาทางอัตถุเด็ดลูกขอรับบ่ตมาทางอัตถุเด็ดลูกขอรับบ่ตมาทางอัตถุดันเนี่ยวิบัตินาอัตถุดันเบียวเก็บบีบาบีเบียวเจงเจงเบียวเร่ทะเลเจียวเงี้ยเบียวอุมาปีนี้ยังอดีตยังเนี่ย ธรรมดีสิทธาของเนี่ยเบี้ยวเลยค่ะเด็กธรรมดีจะเอาเบี้ยวเองเลยได้ดีก้าสามลูกบีลูกเบี้ยวเองเลยเน้นเนื้อตัวเด็กธรรมดาบอกเดียร์อันนี้เด็กเดียร์เลือดวิอัตถุเด็กค่ะเลยเน้นเนื้อว่าเนี่ยเน้นเนื้อเรื่องสุดโอ้แค่เรื่องลูกเบี้ยวเองเลยยากละบอกอดีตยังก็ต้องใช้เมตุรีอดีตยังก็ดำบูทาร์เรตุรีสิ่งกังก็ต้องใช้เมตุรีสิ่งกังก็ ดัมบูทาร์เรตุรีจ้าโร่นั่นเนี่ยแค่เรื่องเดียดีบีนี่ที่บอกเรื่องด้วยจ้าโร่รวยเรื่องมาเปลี่ยนลู่ดอเลเว่แค่เรื่องยี่มหูดอนั่นเนี่ยยี่มหูดอไอ้รวยเปลี่ยนเนาะมีเดียวช่องนี้มีเดียวมหูบ่ช่องนี้เพียงกูเด็กค่ะ
ยีอะเล่นเน็ตไล่ดาหลุပြောเนี่ยอะคายะปุเรตุผิดเนี่ยยัดฉิเรตุด้วยก็တော့ไม่เน็ตတော့ဘူးပေါ့အဲ့တော့အတိညာနည်းနေနေတဲ့သူရတ်တူတလူတူနေတဲ့သူနည်းနေတဲ့သူကြတော့နည်းတချို့ကိစ္စတွေကြတော့ခက်ခဲတာပေါ့နက်လိုက်တာတော့လာရခက်ခဲတာမျိုးအတိညာမြင်မှတဲ့သူတွေရတ်ရှိတဲ့သူမျိုးကြတော့အိုးဒူကောင်းတာတာလေးပဲဖြတ်သွားလူတော်ရတယ်ဆိုတာမျိုး တနည်းပြောရင်မြစ်ချောင်းမြစ်တော်မပြောတော့ချောင်းနေကိုဖြတ်တဲ့အခါကလေးငယ်တွေဖြတ်ရင်ကြတော့ဘဲပွေချီသွားတာပေါ့ဘဲသူတို့အတွက်ကတော့နက်လိုက်တာလူကြီးတွေအတွက်ကြတော့တိမ်တိမ်လေးဆိုတာမျိုးဘုန်းတော်ကြီးမြတ်စွာဘုရားရဲ့တရားတော်တွေကဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ညံနေကြည့်ရင်တော့အိုးဘယ်လောက်တောင်ကြီးမျိုးစီကောင်းနိုင်လဲအသေးစိတ်အသေးစိတ်အသေးစိတ်အစိတ်စိတ်အမွားအမွားအဖျားဖျားအမျိုးမျိုး
ဒီဘက်စကလုံးသုံးပြီးဟိုလူကြတော့ဟိုဘက်စကလုံးသုံးနားမလဲလေအောင်ကိုပြောလိုက်တာဘုရားရှင်ကိုတော်မြတ်ကြီးရဲ့ညံတော့ညံနေရာကြီးမှားတာဟုတ်ညံနေရာကြီးမှားတာဟုတ်အတိညာဉ်ပညာကြီးမှားတာဒါနဲ့မို့တရားတော်ကနည်းနည်းပါလေတရားတော်ကခက်ခဲပါလေဒုဘာတော်လေးပဲကိုယ့်ရဲ့ညံရှိသလောက်တော့ညံရှိသလောက်တော့ကြိုးစားပြီးတော့မခက်ခဲအောင်တရားနာကြစီခြင်းနဲ့တရားအားထုတ်ကြစီခြင်းနဲ့ ပြောလို့သာပြောတာတခါတလေကြတော့ပြုံးမိတယ်။အော်လူတွေလူတွေဟုတ်တော့လေဟုတ်ပါတယ်။ဘယ်သာသမီးဖြစ်ဖြစ်မိဘရှိခဲ့ပြီးမိဘအရေးနဲ့မိဘပြောတာဆိုတာနဲ့ပဲကြီးပြင်းလာကြရတာ။ဘယ်တပည့်တွေပဲဖြစ်ဖြစ်ဆရာရှိလို့တပည့်ဖြစ်တာကိုဆရာရဲ့ပြောဆိုဆုံးမတော်ဘုံမူတည်ပြီးကြီးမှုအရွယ်ရောက်လာကြတာ။မိဘဆရာမရှိဘဲနဲ့နေတတ်ရင်တော့ဘယ်လောက်ကောင်းနိုင်မလို့ နောင်ကြမိဘလည်းမရှိတော့တဲ့ဘဝရောက်တာနောင်ကြဆရာနဲ့လည်းအတူနေလို့မရတဲ့ဘဝရောက်တာအစိုးကြီးကလေးကမှခုမှမိဘရှိလျက်နဲ့မရှိသလိုမရှိလည်းပဲရှိသလိုနေနိုင်ရင်ဘယ်လောက်ကောင်းနိုင်မလဲဆရာတမန်မရှိလည်းပဲရှိသလိုရှိလည်းပဲမရှိသလိုကိုကိုကိုပို့ပြီးအတိညာအတိညာမဲ့မိဘပါပဲလေအတိညာမဲ့ဆရာဆိုရင်စိတ်ကောင်းကတော့မိဘပေါ့ အသိဉာဏ်ကဆရာဆိုရင်စိတ်ကောင်းကမိပါပေါ့မိမိတို့ကိုယ်အသိဉာဏ်ကိုယ်စိတ်ကောင်းလေးတွေနဲ့နေဘလောက်ကောင်းမလဲခရင်းညာနေပဲစောစောကပဲစကားတလုံးကြားလိုက်ရလို့ရှစ်ဆရာကြီးဆိုတာအော်ဟုတ်လားသိပြီလားအဲ့အဲ့လိုမျိုးပေါ့ဒီရှစ်ဆရာတစ်ခုကိုရှစ်ဆရာရဲ့လို့သိဖို့အချိန်ဘလောက်ပေးခဲ့ကြရလဲ เจ้าเสียยี้ကိုเจ้าเสียရဲ့လို့သိဖို့အချိန်ဘယ်လောက်ပေးခဲ့ရလဲတမုထားเสียကြီးကိုတမုထားเสียကြီးလို့သိဖို့ဘယ်လောက်အချိန်နေပေးခဲ့ရလဲမျက်နှိုးเสียကြီးအစ်စ်ကိုမျက်နှိုးเสียကြီးလို့သိဖို့ဘယ်လောက်အချိန်နေပေးခဲ့ရလဲတချို့ပုဂ္ဂိုလ်တွေအတွက်တရက်နှစ်ရက်ပေးကြတယ်တချို့ပုဂ္ဂိုလ်အတွက်တလနှစ်လပေးရတယ်တချို့ပုဂ္ဂိုလ်အတွက်တနှစ်နှစ်ပေးရတယ် တချို့ပုဂ္ဂိုလ်အတွက်တသက်လုံးတာပြီးသွားတယ်ရှက်စရာကိုရှက်စရာကြီးလို့မမြင်တဲ့သူတွေလည်းအများကြီးကြောက်စရာကြီးကိုကြောက်စရာလို့မသိတဲ့သူတွေလည်းအများကြီးတန်ဖိုးရှိတဲ့အရာကိုလည်းတန်ဖိုးရှိတဲ့အရာလို့မသိသွားကြတဲ့သူတွေလည်းအများကြီးမျက်နှိုးစရာကိုမျက်နှိုးစရာလို့မသိသွားကြတဲ့သူတွေအများကြီးဘဝတာဆုံးသွားတယ် ဘာဖြစ်လို့တော့အဲ့ဒီအသိဉာဏ်လေးမပေါ်လို့စိတ်ကောင်းလေးတွေဝင်မလာလို့စိတ်ကောင်းမဝင်တဲ့အချိန်ကျတော့ဘသူဘာပြောပြောမရဘူးလေဘသူဘာပြောပြောမရဘူးမဲအဲ့ကျတော့သူတို့ကပို့အသိဉာဏ်ရှိလို့ပညာတတ်တယ်လို့ဒီဘက်ကပြောဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါရှင့်ဟိုဘက်ကပြောဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါရှင့်အစင်းပြောင်းမလိုက်ပြောနာပညာထင်းတယ်အမှန်ပလီပလာလေးအဲ့ဒါလေးရ
ရှက်စီအဟုတ်ရှက်စီအရဲ့လို့ဖြစ်လာတာအဲ့ဒီလိုလွယ်လွယ်ပြောရင်တော့ဘုရားဘာသာဝင်သူတော်စီနေအနေနဲ့ပြောရင်တော့အကုသိုလ်ကိုရှက်စီအရည်လို့မြင်တာအသိညာကုသိုလ်တံပိုးထားစီအရည်လို့မြင်တာအသိညာ
ไอ้ตะชู่จ้ะတော့กระเปียงกระเปียงลุกตัดทีนึงอกุตุลุบออกมาจ้ะတော့ตําโมแท้อาเสียทีนတော့เช็ดบ่าวลุกเลยจ้ะกูตุลุบออกมาจ้ะတော့เช็ดเสียหายเช็ดเสียหายพี่นี่ได้ดูฤาษีเลยนี่ตาดําโมชีก็เปียวกระเดซ้อๆก็เปียวกระเดเช็ดเสียหายอยู่เช็ดเสียหายเยลุกูตะโบปอกบล่ะกูตะโบปอกดําโมญานผิดล่ะญานผิดล่ะญานตะโบปอกจ้องเสียอยู่จ้องเสียเยลุตะโบปอกบล่ะ ไอ้อมันกูอมันตั้งติดแต่อติญญ์မျိုးขอล่ะปัญญาဆိုတာปัญญาဆိုတာไอ้ล่ะสึกกองเนี่ยดุดุบาไปดิโดยไม่ไปคุยธรรมวิสสะบากิยาหลุไม่หนอมูတော့วิสสะเนี่ยวิสสะบากิยาคွဲหลุตาบาวิสสะกูปัญญาญาณဆိုบากิยาပဲပြောလိုက်จ้ะဆိုบากิยาဆိုตมะดิสึกกองนี่บา အခုရတဲ့အတိညာပညာလေးခိုင်ဖို့အရေးကြီးတာပါရှက်စရာကြီးကိုခုရှက်စရာထင်ပြီးတော့ကြာရှက်စရာမထင်တော့ရင်လည်းပြဿနာလေမနေ့ကပဲပြောခဲ့ပါတယ်တမညာမနေ့ကပဲပြောခဲ့ပါတယ်လူတို့ရဲ့ကာမချမ်းသာနတ်တို့ရဲ့ကာမချမ်းသာပြမတို့ရဲ့စံချမ်းသာဝိဝန္ဒနာချမ်းသာမေချမ်းသာဖူချမ်းသာနိဗ္ဗာန်ချမ်းသာလို့ချမ်းသာတွေပြောခဲ့တာဒါလည်းပဲဝိတ္တဝိสารပီတိဒုက္ခကိုအေကဂရာကိုပြောရင်းနဲ့ပြောတာ ချမ်းသာကိုပြောတဲ့အခါမှာချမ်းသာလေးကပြန်ပြောရင်အမျိုးမျိုးဖွင့်ဆိုတဲ့အခါမှာအခုချမ်းသာလေးပြောချင်တာနှစ်မျိုးပြောချင်တယ်ချမ်းသာဒုက္ခဒေါမနတာကိုဒုက္ခကိုပြောတာပေါ့လေဒုက္ခကိုဒေါမနတာလို့ထည့်လိုက်ဘောဒေါမနတာဝေဒနာထည့်လိုက်စိတ်ချမ်းသာတာကိုပဲပြောကြဆိုစိတ်ချမ်းသာတာနှစ်မျိုးရှိတယ်ဒီလုတ်တစ်ခုကိုလုတ်ရလို့ กูลุ้ฉินน่ะลุ้ยาลุสึกช้ําตารามิวอ่ะตะมิวตะเกเล็ดด้วยอโจปีลาได้อาคาจ้ะတော့ฉันน่ะกูขันษาย่าดาก็ตะมิวนั่นๆๆชุบยังชุบมั้งวะกูลุ้ฉินน่ะกูลุ้เนียลุกูสึกช้ําตารากะตะมิว ไอ้กูลุ้ฉินน่ะกูลุ้เนียดากูอาจารย์ผู่ปี้တော့ဆက်ဆက်ပြီးတော့ဖြစ်လာတဲ့အကျိုးတရားတွေရှိတယ်ဆက်ဆက်ပြီးတော့ဖြစ်လာတဲ့အကျိုးတရားတွေရှိတယ်အဲ့ဒီအကျိုးတရားတွေကြတော့စပ်ပူခါရှုပ်မဲ့အနေတရားတွေအကျိုးပေးတွေမဟုတ်ဘူးတကယ်ကိုချမ်းမြမ်းတာတာကိုခံစားရတဲ့ဒုက္ခရတ္တိပိနေတိဆိုတဲ့စကားလုံးမျိုးပေါ့ တကယ်ကိုကိုစိတ်နှလုံးကိုအေးချမ်းစေတဲ့အကျိုးပေးတယ်အဲ့တော့လူတို့ရဲ့ကာမချမ်းသာနတ်တို့ရဲ့ကာမချမ်းသာဗြဟ္မာတို့ရဲ့ဇန်ချမ်းသာဝိဝန္ဒနာချမ်းသာမေချမ်းသာဖူချမ်းသာနိဗ္ဗာန်ချမ်းသာကိုပြောရင်လူတို့ရဲ့ကာမချမ်းသာကိုနှစ်မျိုးခွဲပြောခဲ့တယ်ခွေးတွေဝတ်တယ်လေသူကသူတော့ချမ်းသာရှိတာပဲငကားတွေဂလုံးတွေတော့သူကသူချမ်းသာရှိတာပဲလို့ပြောခဲ့တယ်လေ ဘလို့ဒီပြောခဲ့လဲဆိုလောဘဖြစ်ရင်လဲသောမနတ္တနဲ့ဒုက္ခဖြစ်တာပဲဟေးအကုသို့အကုသို့လောဘမှုစိတ်ဖြစ်ပါနဲ့အကုသို့လုံနေပြောနေကြမ်းနေလို့လဲအကုသို့စိတ်ဖြစ်ပြီးချမ်းသာနေကြတာရှိတယ်ကုသို့တွေလုံးပြီးတော့ကုသို့နဲ့ဆက်တမျိုးလုံးပြီးတော့အဲ့ဒီထဲမှာလဲပဲသောမနတ္တဒုက္ခလို့ခေါ်တဲ့ချမ်းသာတာရှိတယ် သူကလည်းပဲသူ့အတူအကုသို့လုံးပြီးကိုလုံးချင်တာလုံးရလို့ချမ်းသာတာရှိတယ်။သူကလည်းပဲကုသို့တွေလုံးပြီးတော့သူလုံးချင်တာချမ်းသာလုံးရလို့ချမ်းသာတာရှိတယ်။အဲ့ဒီလိုမျိုးကိုလုံးချင်တာလုံနေရလို့ချမ်းသာတာကတော့ကုသို့လည်းဖြစ်ခွင့်ရှိတယ်အကုသို့လည်းဖြစ်ခွင့်ရှိတယ်။ဒါမဲ့အကျိုးပေးချမ်းသာကြတော့အကုသို့ကဘယ်လိုလုပ်ကောင်းကျိုးပေးပါလို့အကုသို့ဆိုတာကောင်းကျိုးမပေးဘူး ကိုကြိုက်တာကိုလှုပ်လို့လားစိတ်ချမ်းသာနေတာတကယ်အကျိုးပေးကြတော့ကောင်းကျိုးမပေးတော့အဲကုသို့ကြတော့ကိုကြိုက်လို့ကိုလှုပ်နေရင်လည်းသူကစိတ်ချမ်းသာနေကိုကြိုက်လို့ကိုလှုပ်နေတဲ့တတ္တိကတော့စိတ်ချမ်းသာတယ်ဒါမဲ့မလှုပ်ခင်လှုပ်နေတော့လှုပ်ပြီးအကျိုးပေးတွေကြတော့အကျိုးပေးနဲ့ပတ်သက်ရင်တော့သူကကုသို့ကတကယ်ချမ်းသာရတာနိ ဆရာစီယဝစီယနေစီယထိုင်စီယပြည့်ပြည့်စုံစုံမနုဿဒုက္ခလို့ခေါ်တဲ့လူချမ်းသာရနေတာဒီကုသို့ကြောင့်ပဲ
Aku tu jauh luchan lah di piso mana sorado, cuba melau li. Lomni ronda, lumai biar biar ini, hey. Nabi mana masih buka, lumi masih rong tawara hey sorado mewbo. Tu tau cendol tau ni yang itu tu cendah lo. Tu ngapa di lari lonceu cendah isi lo, lonceu ni yang itu tu bapil le. Cendah lo, kudo cendah romo guno. So cendah bukan, lawan le sih le cendah. Dulu le pihda de, tapi tak kena apa he. Di lawan le lawan tak kena, bijar le, oh lumi mana sih bima, aju biri sojuk le sore, sojuk tu kari lara he. Tapi yang mana yang nenek biar gaya ni, mana yang ada nenek biar lagi tangga. Hei, lubi dana lulu kama, yadam yang cina ha, hei, kudo jang pih dah, aku do jang pih dah cina masih busur, aju bi cina aku biar. Kalau cina lulu kalau cina naro si dapat gue. Nampak kau biar me, si telefon lah, we ya budala. Wei bau pula lah, ma bau pula ni, bui bau pula lah, bau pula ni dia, ma bau pula aku piak, biok ma bau pula biok. Nasib anari piak pula lah, anaro piak bujara ni, anari mana jada jada ni, macam tu je lipi deka, kau cintai belau si lo, bu cintai belau si, bu yada aku, yada si ni yo, bujara dua ria seintuai lah. Bayuai lari ni, itu lumiu, kulu cina lulu, aku tu cina suram juga, lama mana pih de, domna da cina miu suranga, ni wake lulu, yarung buat ada lobe, bino, oh, belu, si mete lulu, ale meyak si thay le, potay boso, meh gua gua pihzi, mau bu si thay mampu lulu buat ada, bahuma gua gua bocah lulu buat ni lah, gua gua bocah lulu buat ni lari. Aku cina konam yoga, kudo juga bide haji me. Aku tu ne lala mama saya murang biola cina. Abis itu mana doa mulu, duka doa mana dalih uteh biowara. Kaji ka duka sih, duka doa mana daso biteh biowara. Luru ya kama cinta, sah sih ambio. Loba sah sih abide matine. Loba ne luju lusa, loba jauh yari mati ne, loba ne luju sahi, ne biabu ya meha, de biabu lau be yari. Loba ma pa be ne kudu ne sahare ham yu jaro. Puman ne biabu sah meha, li biabu lau sahare. Dari aleli ticha. Leduigu, cincima, cincan juga atau cima, ni cima, pemuanu cina sudah segelung teh ni rau potong nama ni, kemudian bawa nari atau ino, ni jilai sama, ni jilai sama, aja bodi dah lawan, tuh ini baikku itu sama wiza bagia, tiada nama usir eh ati nyampi nyai, singkong ye. Aku tu nak aku tu ni, biogi ni ni ama. Aku tu jauh china lah, pelai do. Tapi lu china ni china, jama china, zamboli, jama zam china, wibad na china, me china, bu china, ni ban china, yara esora. Aku tu apa yara? Aku tu ni lana mam sai. Aku tu ni lana mam sai. Aite mama, adi ni aku zgasa milo biogi no. Ha, aku tu sura cakap siapa kau no kuah. Aku tu sura cakap siapa kau no kuah lu. Ayah bayar elu bolai ni bobo di nyampinya ni segak. Dua jam no, aku dah zing dua jam saya siap kau na no. Dah zing dua jam saya siap kau. Dah zing dua jam jauh siap kau na miusuran miulai di nyam bolu ya na. Wida wisara. Pidi duka ega grama, pidi jauh piobu ya. Dija, dadet dija, nale dadet nale, nale mubu dija dadet dija, duka ni piobu ni ya. Di dahin soya, aku tu lalu pidi pide, lalu piobu mani.
อกุโตลุวงเมวงตาเนี่ยเปียวไปลุนี่ล่ะปิติผิดมะล่ะผิดแต่ปิติก็เลยบาปิติမျိုးอีတော့ยันน่ะได้อโจไปตะเสกกะมันไม่ก้าวနိုင်หมูดิยันน่ะได้อโจไปตะเสกกะมันไม่ก้าวနိုင်หมูดิกูผิดฉินน่ะกูผิดไล่อ่ะกูลุฉินน่ะกูลุไล่อ่ะลุกูเปียวฉินน่ะกูเปียวไล่อ่ะลุกูจั่นต้วยฉินน่ะกูจั่นต้วยเนี่ยลุเนี่ยปิติผิดแต่อ๋อเมนี่ดล่ะ ฉันน่ะได้อ้อมเมนี่ดล่ะดาริน้าเล่ลามาบ้าก็กูรู้หุบได้ทีนี่ล่ะนี่ก็กูรู้หุบได้ทีนี่ล่ะนารบินตะทีจีโอพระอาจารย์กูรู้เมียจีฮ้อได้ดิทานกถาทานเนี่ยมวยเหลียวเปียวนี่แหละอนารบินตะทีจีนี่ปุถุชนปิゅได้ทานเนี่ย อริยะผิดไปมาตောฑะบันผิดไปมาปิゅได้ฐานะอติญญัญญ์กว่าตะบ่ออติญญัญญ์กว่าตะบ่อเนซงน่อดิโลเลปิ้วจิกูหลุไล่เตซ้นกูล้องไล่เตซ้นหิอลุกันปกกูเยิมแม้ผิดๆชิยะหันแม้ผิดตังยะหันตังแม้เสียรอจีแม้ผิดๆหลุไล่ไปซอบาโล มันลูกยังสะอาจีไล่ดิมันลูกยังสะอาจีไล่กูจีญูได้ตัวเนี่ยไม่จีญูได้ตัวเนี่ยชิดัดတော့ဘသူလူရတာကိုအရသာပို့ရှိတယ်ဟောလာပြီပုထုဇဉ်ဆိုတော့ကိုจีญูได้သူကိုလူရတာပို့အရသာချက်ဟုတ်တယ်မှန်တယ်လက်ခံတယ်ကိုမจีญูได้သူလူရတာကြတော့အရသာမရှိဘူးလို့ပြောမှန်တယ်လက်ခံတယ် ဒါမြေအရိယပုဂ္ဂိုလ်ဖြစ်သွားတဲ့အခါကျတော့ယဟန်တန်ဃာတွေကိုကြီးညိုတဲ့သူမကြီးညိုတဲ့သူလို့မရှိနိုင်တော့ဘူးမရှိနိုင်တော့ဘူးအဲ့တော့မကိုမှကြီးညိုတာမကြီးညိုတာတွေထဲမပါတော့ဘဲနဲ့များယဟန်တန်ဃာတန်ဃာဂုံကိုပဲအာယုံပြုပြီးလူးနေရရင်ကွာသွားတာပေါ့စိတ်ဓာတ်တွေကွာသွားတာလေအသိဉာဏ်တွေကွာသွားတာ ကိုရင်လေးလူရံနဲ့ဆရာတော်ကြီးလူရံနဲ့ဘယ်ဟာပို့ပြီးတော့ကိုယ်စိတ်ကလူချင်းတယ်လေပုထုဇဉ်တွေဆိုရင်တော့များတော့အဖြစ်ပေါ့ဆရာတော်ကြီးလူချင်းတာကိုရင်လေးတွေလူရတာဆိုအာရဝန္တာသိမ့်မရှိဘူးလို့ဖြစ်တတ်ကြတယ်။ဒါမြင်အဲ့လိုဆိုရင်လည်းပြောလိုက်ချင်းတယ်ဒီဆရာတော်ကြီးတွေဟာဒီကိုရင်လေးတွေကနေဖြစ်လာတာပဲမဟုတ်ဘူးလား เสียรอยี่ดิมาพ้งปุ้ยနိုင်มาหลู่มาล่ะกูยินลีดิอายะพ้งปลุกกองนูดูเมียอีบ่ลีกูฉันดาผีไปจาได้ดกาดกมะดิจองดกาดกมะดิตะมันดุตะมีตันสุดกาดกมะดิโอ้ปฐมสะอสะจิ้นชินตะทอง กูยินนี่ดิเว้ยตีละ7ตะทองน่ะเย็ดหลู่ดาโอเคโอเคมีตาสุอ่ะสไกมาหลู่တော့จีซุတော့ရှင်ဇေသိမ့်ဆရာတော့ဖျားကြီးဟိုတဲ့တရားလေးနားရရမထွက်ဇေသိမ့်ဆရာတော်ကြီးဆိုတော့ဟိုမုတ်လဆောင်အနှစ်30လောက်ဖုံးညင်းနေအာဒီတာရှိတော်လဲပဲမပြောတယ်ဆရာတော်ကြီးလေ ကိုရင်နေကြီးပဲ16နှစ်အောက်လေးတွေအိုးကိုရင်နေအပန်းတထောင်ဆိုတော့ဘေးတန်ဃာတွေအများကိုရင်နေအများကြီးကိုစကိုင်းကတင်းချင်းနေအပန်းတထောင်ဆိုတော့ကိုကတထောင်နာမရီမန်းတဲ့အတိုင်လူရတာအများကြီးရှိတာ16နှစ်အောက်လေးတွေကိုတထောင်ရှိတယ်ကြော်သေးတယ်အဲ့ဒီမှာဆရာတော်ကြီးပထမနှစ်ကကိုတိုင်ကြွနာလောင်းလူနေတာလဲသိအနုမောဒနာပြုတော့ပါပြော အေးတဲ့ဒုမြအခုဆရာတော်အရွယ်ရောက်ဆရာတော်ကြီးအရွယ်ရောက်လို့လူကြံတန်းညာဒါဒီဖုံးပေးရတာဒီရှိပါတယ်တဲ့တို့ငယ်တုန်းကအခုလူတဲ့ဒကမာကြီးတွေလိုပဲဒကာကြီးတွေလိုပဲဒကမာကြီးတွေလိုပဲတဲ့ဆရာတော်တော့ကြောင်းမပြောတယ်ကြောင်းလေးမေ့တာဒီပါအေးမြဒီပါအေးမြရှင်မရှင်လမ်းပဲအဲ့ဒီမဟုတ်ဒီဘက်ကချမ်းအေးလမ်းလို့ဆရာဟုတ်တယ်ထားပါဆရာတော်ကြီးမှတည်ပါ အဲ့ဒီအကြောင်းမှအားတဲ့ကိုရင်လေးကြီးပဲဆုံးကတ်တာတဲ့အဲ့တော့မှဘာတရားလောက်ရှိမှာပေါ့
กูยินดีที่ไปส่งกระดาษไอ้เรื่องกูว่ากูยินเสียรู้กูยินส่วนด้วยที่ไปกูได้เช็ดเสียจ่อลุงเนี่ยเนี่ยเช่าเสียจ่อวะบ่ลุงเนี่ยเนี่ยเช่าเสียจ่อกูยินดีที่ไปส่งกระดาษตัวพ่อวันอะไรมันมีเรื่องกูยินจะพาวบาลเลยปังเกย์เลยสกุลเลียดลูเลี้ยวบาลเลยเออยังน้องชามีชูชินุชามีมุกไตดูอัลลูเดฮามิโอลีเลยอัลลูสกุลเลียดโดนโดนพี่จะเปลี่ยนเข้าไรดอลลี่เขาเลยลีดองโดนลีดูวายลีดู เออสกุลเลยโดนโดนพี่จะเปลี่ยนเข้าไรดอลลี่เขาเลยลีดองโดนลีดูยังทรงลีดิยังคงมาเล่นสิเด้มันลีมาเลยกว่าปังเกย์ลูกขอรับว่าไอ้ดิโกยินน้องอ่ะไอ้ดิโกยินนี่ที่ว่ากันเด้อลูมาไอ้ดิปังเกย์สาเกียร์คุดิเสียบออกมายาตาสีนี่ดีเลยสรุปเสียโรจิโอลูลูบา กูยังเรียนรู้รู้ว่าแต่แม่ปุถุชนตามแม่ปกุฎีก้าดอเสียรู้จิตรู้อะไรมาปูสิ่งชั้นใดรู้พิจารณาเราโอ้กูพิจารณากูรู้ได้ลีกูพิจารณากูรู้ได้แต่แม่ดูเสียรู้อีพิลลามะไอ้ดิโกยินน้องอ่ะรู้แล้วยังเด็กมาอีเรื่อยๆชีวิตมันบ่ห้องจังนักอีเรื่อยๆมันเสียรู้น้องได้เสียใจจ่อสุดยอดเสียใจจ่อวิสุร เราปุถุชนิดลู่เร่ลู่เน่เรียรีลู่เร่ลู่กว่าเด้อปุถุชนนั่งมาอดีตยังสีบิดลู่เร่ลู่เน่อดีตยังไม่สีเว้นลู่เร่ลู่น่ะกว่าเด้อปุจีนู่เร่ดูมาจีนู่เร่ดูมาคุยจาเว้นลู่เร่เราก้องน้องกูยังไม่พิบิเสียรอยไม่พิบิจงจงจงโอ้กูเนี่ยเต้นโดดตะบายอ่ะเส้นเบี้ยเร่ดูลู่เราก้องน้อง กูรู้ไรเด็กมองเลยมองมองเมียเมียเลยกูมาสายเฟรดรู้ไรเด็กเสียเราอยู่ไรจีจังยอดเสียเราอีสงสารคุยซาได้เด็กมองมือเราคุยจุยจีนับบ้ามาละจังซาได้เด็กมองมือเราจังวูจุยจีนับบ้ามาละไม่จีนับดอกไม่จีนับดอกพิจารณาดี กูว่ากูรู้ไรเด็กเบียดสิเสียรอยเล็ดเหยียดด้วยสิเสียรอยเล็ดเหยียดที่กูหาเทนี่ละแต่ตัวว่าที่เด็กเสียรอยกูว่าสาสิจิสามาบอลุเสียรอยเวกูไปเนี่ยยกจานเสียรอยไอ้คุยเราไม่จุยเนี่ยไอ้ที่เจ้าเราไม่จุยเนี่ยลูกกูว่าไปไปสู้ไปเนี่ยสิ่งเดียวสิ่งเดียวสิ่งเดียวเบียวรับปะแต่แม่ลูกอีลูกเดียวเบียวรับหูเบาเดียวหัวลูกตาปุ่งปองเบียวรับปะปุ่งปองเบียวรับ เอ้แต่เงินลุงยังเสียโรจิกาเฮ้เฮ้ไอ้ที่กองนี้ยาวหลายเลยเฮ้ไอ้ที่กลียาวหลายเลยเฮ้มุมมันมันเนี่ยจุเรศน์ทำไมจุเรศน์ทำไมสูจุเรศน์ทำไมเรื่องมาไอ้ที่กองนี้ทำไมสารุเสียโรยพงไปบิโรจันเนี่ยกูทำไมเห็นว่าไอ้ที่กลีสายใจมันละตอนนั้นมาพยายามกูรู้มีดีกูรู้ได้แต่การที่ยังกูทำไมจุไรโอ้รู้ทำไมจุใครหน้าสิเด้แต่ข้าไปแต่ข้าไปแต่เนี่ยมาไป พี่ชิงกรมยาดีจุ๊ยใครนักกันหัวหน้าเลยพี่ชิงกรมยาดีทำมาอย่างไรทำไมจุ๊ยไรอุนุเบียวระอ่ะทำไมสาบีรมาแต่ยันนาระพี่ชิงกรมยาดีเดียร์ยาโคระดูทำไมท่านสาบีเรติเดียโกเสกโคเนียนเนี่ยดูนาเรติสาวเนี่ยดูทำไมสาบีลานาระมา ทำไมมาสาบเนี่ยหาเราไม่พิวาเวนนายกูสิมาเชิญได้ดูข้ามาพิ่นตมารีมาพิบูตมารีมาพิโลชีเนี่ยไม่เอาพี่ชิโกรมีจีอ่ะเอ้ดีเด็กกูทำไมจุ่ยได้องค์ลูกเบียวร้านนกดอกาไอ้ลูกทำไมสาบีรมาแต่ยันนาไรลูกตัวเดิมพี่ตัวเรื่อง กูเสียรอยอ่ะจุ้ยในเด็ดทำไมเหี้ยแต่ฉันดูเดียวซะนะกูเห็นไปกูว่าบรรลุลูกอากูดูพิจารณาดูเสียรอยอ่ะบาดเจ้าเนี่ยเราจุ้ยเด็กกูดีดูละซาดีซาดีอาพินดีอดีเนี่ยสีบีรอดลู่อะไรดานากูดูเนี่ยอดีเนี่ยเนบีรอมาลู่อะไรดานากูดูเนี่ยกว่าเร อะไรจะบอกนาระเป็นตัวที่จีกูพิจารณาดีอะดานากระทากระสาหัวนะดูเล็ดดูดัดตลอดปุถุชนดูดัดตลอดดูดาบโอ้ยดูดาบดูดัดตลอดดูแต่เมื่อพิจารณากรมยาจีเตียนนาบีมา
ดานักกระทาเจ้านี่ตีปิ๊ดมาหลู่ดาเนี่ยတော့กว่าเลยดิอริยะผิดน่ะไม่ผิดน่ะขณะถ่าแล้วอริยะผิดน่ะไม่ผิดน่ะขณะถ่าแล้วเตยมนาเกอติเน่ปิ๊ดหลู่ได้หลู่เนี่ยอติชี่ปิ๊ดมาหลู่ได้หลู่เนี่ยอกว่าหิกว่าหรอกว่าหิกว่าหรอกูตุกูตุกูตุกูเล็กชินน่ะหลุโลสึกชั้นน่ะดิโซเรตุกข์โทมนัตตาหาอกุตุหลุโลสึกชั้นน่ะดิทุกข์โทมนัตตาเผยไล่တော့ มาใส่มาใส่มึงรู้รู้อย่ากามฉันน่ะนัตตุอย่ากามฉันน่ะเปญมารู้อย่าฌานฉันน่ะวิปัตตนาฌานน่ะเมฌานน่ะโพฌานน่ะนิพพานฌานน่ะกูไปไม่ได้อกุตุบ่ป่าวกูตุอ่ะเวกูตุอ่ะเวไอ้นี่กูตุมหาตองมาอติญญะไม่ป่าเวหลุผิดเตกูตุเนี่ยอติญญะตีปิ๊ดมากูอ่ะเตกูตุนี่กว่าระโบกว่าระโบ พระอาจารย์กุรุเมจีฐานกถาเอ้อน่ะจังขอดาเอ้อน่ะจังขอดาอนาถบิณฑิตีจีนอกตีละกถาตีละกถาเลยดีใต้ขอดาเวตูตีละชื่อมาเวลุจิงโกโกเตยาชื่อมาเวมีบ้านผิดเนรมีบ้านโกเตยาชื่อมาเวทะคินผิดเนรทะคินโกเตยาชื่อมาเวก้องส่องผิดเนรก้องส่องโกเตยาชื่อดาเวตูจิ่มมาเวตูจิ่มมาเว แต่เมื่อพระชินกรมยาจิตีลังกระทาโหราเราปิปิสุตรงนั้นไปตีมาแล้วเอ้อดิญญาเมเอ้อดิญญาเมโอ้ดิฉันสิ้นใจจิตรดานกระทาบาลูโหราเลยตีลังกระทาบาลูโหราเลยเนื้อส่งดานกระทาเตียนนายนายเนี่ยเฮ้โอ้งายลุยลุยเราโอ้ มาที่ขึ้นน้องว่ากูลูกเอเดอลูกอดีตัวเรอข้าจารอเนเน่เสด็จแล้วที่ลุยลูกเราเก่ามุนอกว่ากูเก่าเนี่ยเทียนไปแล้วดูมีอาสุจิวมาบาร์เดดูน้ำมายาวเดดูเรจิฮะสันนมุนาเนี่ยสันนมุนายูซิอาเวดูพ่อเบียดตัวปูเรจิเวสุราจาบาปูรงนั่นไม่รอดดัมมาเบียวรอบา ผู้จะสั่นเดินออกมายาวลายเดือดดูดิเอ็ดเนี่ยเนี่ยเนี่ยลูกตัวท้องทุ่งสู้อ๋อลูกปงสันจ้าลายเดือดขาจ้ารอเมย์ตัวเรียดตัวเราหกละน้าอดีตการกมารียาวลายตัวเบียร์นี่เปียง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 เลยยีนี่อ๋อเอริอดีตยาวลายเดือดตัวมีอะไรขันยาเดือดชี้ชี้การีก็น้องน้องการีก็ยี เปลี่ยวกูนี่ละขันยาเรตุเรตีไปน้องเต้นเนี่ยเนี่ยตรงเนี่ยเนี่ยเราตัวเราดูเรื่องอะไรยี่แย่ปลุกหามิวยี่อะไรเราสุดอมลีสงกับวิโสยี่ลีใจเนี่ยแก่ยังกู้ใจกูพูดยี่นันนิยองลูกดาลีเรากู้ใจกูพูดยี่นันนิยองลูกดาลีอย่างไม่ใช่เราตัวมีอะไรเพรียร์อะไรปัจจุบันเราไม่เสียดับผู้อะไรอยู่หูเทียนนี่ละกูเห็นสาระกูหูเทียนเนี่ยกูเห็นฟงน่ะกูหูเทียนเนี่ย ตุ้มยาเห็นเพราหูไม่เสียดับผู้ลีซาซาเดียนตุ้มยาเห็นเพราหูเสียดายอะไรกูว่าน้องมาเลยยาวดีไก่แต่ชัวร์น้องมายาวบีอะไรเพียอ่างกูตีช้ากูใจเนี่ยป้าว่ายาวอีน้องขนาดสาวนี่ได้ดูอาชีพดีเลยพวกนี้จ้าลาบีซาแกนี่จะมาสบวยบ่ใจเด่นเนี่ยดูอาชีพดีเจ้าว่าลาบีอะไรวะกูว่าน้องมายาวได้รู้สึกกูใจเด่นเนี่ยชาลุยาเลยส่วนน้าฮารีเพย์บีเพย์บีสุดอ่ะที่ ตุ้มยาเห็นกูเพียบีอะไรเสียสิ่งก่อนนี่กูเห็นกูอดีตชีดูบีจีน่ะเสียสิ่งก่อนเบ้ชิงจามาดีด่ารู้สูยแต่ยันเนี่ยดีด่าเรื่องดูชีดลูกเสียยันเนี่ยมาดีเรื่องดูชีดเด่นเนี่ยมาดีเรื่องดูชีดเด่นเนี่ยมาดีเรื่องดูชีดเด่นเด่นลงน้องดีมาด่าเรื่องดูเลยชีจริงชีเม่พากูฮาราโร่ดีเนี่ย อดีตเนี่ยสิ่งเดียวเช่นเสียสิ่งก็เสียดัดตัวเลยมาลุ้นดีเนี่ยลูกกูมาลุ้นดอกบุบดูสิ่งตัวอะไรอดีตเนี่ยสิ่งตัวละลุ้นดีนะกูลุ้นเดบดูสิ่งตัวอะไรอดีตเนี่ยสิ่งตัวละหัวเดียบเบียดลูกเวอาทิตย์ดูข้าบอกาดูข้าอันนั้นยาดูข้าอันนั้นเวซาดูข้าจุดเดียวไม่คันเนี่ยไม่คันโนบุลุ้นดีนะกูลุ้นเด อภิเษกไม่ขันอบูไม่รู้ดีนะไม่รู้ผู้ที่สงฆ์ก็ยินเนี่ยกูไปดูอดีตเนี่ยลีวินตัวละอดีตเนี่ยลีวินตัว
Dami the Kulong do, Diana, and they break that the meaty chin. Ludio Adinian dobo, Ludio Adinian bobo soda. Penea sawan madu. Penala sawan madu. Penanisawan madu. Penabua sawan madu. Adinian pitum bobo soda. A china y segan in a la lama. Masai mulu dido musicine. Adinian bobo soda. A chin segan na in a la lama masai mu. ติอจ้องส่งด้วยอดีญญ์ปอเลยสุดาแท้อดีญญ์ปอจินสิทธิ์ณลงทวินนี้ရှင်ยะล่ะเวอดีญญ์ปอจินสิทธิ์ณลงทวินนี้ရှင်ยะล่ะเอ๊ะไอ้ดิโลอดีญญ์นี้ปอจินสิทธิ์ณลงทวินนี้ရှိတယ်သူတော်ကောင်းများจารတော့ตารอยาหุลาโลโลဆိုရင်ตะนี้ตะนี้เต้ဆုတ်ပြီးတော့ตะนี้ตะนี้พญาရှင်ကိုတော်မြတ်ကြီးธรรมกะดอละกองอရှင်ตาติปุตตะอရှင်มามกุลานะเอกมหาตองกะนบารุธรรมกะดอละกอง အရှင်မှာကတ္တပအစရှိတဲ့မဟာတောကအရှင်မြတ်ကြီးတို့ဓမ္မကတော်လကောင်းတဦးတယောက်စီကအဆုံးမလေးဒီလောက်များများရရင်ဟိုတဦးတယောက်စီကမဟုတ်ဒီလိုဆုံးမနိုင်တဲ့ပုဂ္ဂိုလ်ဒီစီကအဆုံးမတဲ့ဒီလောက်များများရရင်ဘယ်လောက်ကောင်းနိုင်မလဲလို့အဆုံးမကိုမျှော်တယ်အဆုံးမကိုလိုချင်တာတဲ့အတိညာကိုလိုချင်တာမှတ်ထားပါအဲတရားစခန်းအကျင့်အတိုင်းပြောလိုက်အောင်ပဲ ဒီမှာတော့တရားဟောနေတော့တရားနာနေတဲ့ပရိသတ်ဘောင်သူတော်ကောင်းလို့အဲ့ဒါလို့သုံးတာပေါ့တရားစခန်းနေပါလေကြာရင်တော့ဘယ်လိုယောဂီတို့အဋ္ဌညံဆိုတာထမင်းတို့သူအောင်စောင့်ပြီးလောက်ရတာမဟုတ်ဘူးအဋ္ဌညံဆိုတာတကယ်ကိုယ်ကလည်းအဋ္ဌညံလိုချင်တဲ့စိတ်ရှိတယ်အဆုံးမလေးနဲ့တွေးလိုက်ရင်တို့ပြောနေကြအတိုင်းပဲခွက်ကလေးဆိုညံပေါ်တယ်အဲ့ဒီညံမပေါ်သမ्या ကတော့ဟေးညံမပေါ်သမ्या ကတော့ဟေး ကိုဟင်းခွက်ကိုအတင်းတိုးတယ်သူများဟင်းခွက်ကိုရှိကဖဲတယ်ဆိုတာကိုရှက်เสียလို့မမြင်ဘူးကြောက်เสียလို့လည်းမမြင်ဘူးအကျွေးတင်သွားတယ်လို့လည်းမမြင်ဘူးအပြစ်ရှိတယ်လို့လည်းမမြင်ဘူးတချို့ကမေးကြတယ်ဟာအနာတပိန်တထေကြီးဒီလောက်ဖျားနဲ့ဖျားရှင်နဲ့ပါရမီတူတူဖြည့်လာတာဒါနကထာသီလကထာတက္ကကထာကာမနာအာဒီနဝကထာကိလေသာတံကိလေသာ ပဲနဲ့ဒါနတိလတွေပြောင်းတော့နောက်ဆုံးသစ္စာ၄ပါးတခါတည်းခေါ်လိုက်မပြီးဘူးလားဆိုတော့သေချာကြည့်ဘာဝနာတရားတော်ကိုပညာရအမြင်နဲ့လေ့လာတယ်ဆိုကြတဲ့ကတိဇီရဝံကြောင်းတိုက်ကြီးကိုလူမဲ့တခါကြီးလေတိဇီရဝံကြောင်းတိုက်ကြီးမှာယဟန်တန်ဃာတွေသတင်းသုံးပါလေသစ္စာ၄ပါးတိလို့သူသောတာပန်ဖြစ်ခြင်းဖြစ်သွားမယ်နောက်ဆုံးတခါတခါအနာဂံဖြစ်ခြင်းဖြစ်သွားပါစေအုံးတော့ ဒါနကထာဆိုတဲ့ဒါနအကြောင်းကိုအသေးစိတ်မပြောပေးသင့်ဘူးလားယဟန်တန်ဃာတွေနဲ့ဆက်ဆံပါလေသူ့အိမ်ကိုဘယ်ရက်ဘယ်ရွာဘယ်မျိုးကကြွလာတဲ့ရှင်သာမဏေယဟန်တန်ဃာဘသူပဲဖြစ်သူလူမာလေသောတာပန်ဖြစ်လို့လူတဲ့အလူရှိတယ်လို့သောတာပန်ဖြစ်ပြီးတော့ဒီဒါနကထာတွေနာကြားထားရရင်ဘယ်လောက်ကောင်းလိုက်တော့သာသနာအတွက် တမန်လူမဟုတ်ဘူးလေဗရဟ္မစာရီနောက်ထီဒီမှာကြီးဖြစ်သွားတာဗရဟ္မစာရီကဆွမ်းတင်ငန်းကြောင်းစေပစ္စည်းလေးပါနဲ့ယဟန်တန်ဃာတွေကိုသာသနာတော်မှာထောက်ပံ့မဲ့အမျိုးသမီးမဟုတ်တော့ဘူးလေသူ့ဒါနကထာဟောသလားသီလကထာဟောသလားတက္ကကထာဟောသလားအနာရဘိန်တထေကြီးကိုတက္ကကထာခေါ်ဟောတယ်လေ တို့ဒီဒါရောက်နေပြီလေဒါနမို့ပညာရအမြင်နဲ့လေ့လာတယ်လေ့လာတယ်လေ့လာတယ်ဆိုတာဖယောင်းရှင်ကိုရောမြတ်ကြီးကဒီဟာဒီတရားဒီလိုခေါ်တယ်ဒီပုဂ္ဂိုလ်ကိုဒီလိုခေါ်တယ်ဟိုပုဂ္ဂိုလ်ကိုခေါ်လို့ခေါ်တယ်အခုတို့ဖြစ်ပြီးခေါ်လို့ဒီလိုဝေဘာနာမဟုတ်ဘူးသေချာအတိညာနဲ့တရားတရားနဲ့အိုးတရားတရားစစ်စစ်နဲ့ဆုံးဖြတ်ကြည့်လိုက်စမ်းပါအတိညာစစ်စစ်နဲ့ဆုံးဖြတ်ကြည့်လိုက
ဒီကနေ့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 
จ้องกูสร้างช่องเมตตกายีดิจ้องกูสร้างช่องเมตตกมายีดิสุยปูพี่รอฐานกถาเปาะปี้ดิปูพี่รอทีละกถาเปาะปี้ดิตะโบสุบาสุสกะลงตะลงเปาะหยังยีจินในชีเมลิอะเป็ดติญญะในติมเจ้ามันวิยาวะสะสีมันขั่นกวยดิเจ้าตกายีดิตกมายีดิสุยบะลุติเปาะปี้ทาเลยสุยวันสุติงงั้นด้วยหลูโลสีมันเนนวะกัมมาปูนี่ตุตะตะทา กระทิงติงงั้นมาตั้วไม่ย่อเนี่ยกระทิงติงงั้นเนี่ยบ่งดูจ๋าอูกระทิงติงงั้นด้วยหลู่เด้นวะกรรมมาโกติงงั้นเนี่ยดูดูบาเปิ้ลโนวาสุมาลาไม่แท้เนี่ยตั้วดูตัตตะตั้วดูตัตตะโดด้วยนวะกรรมมาตัตตะตังคิกังกาตัตตะดีจ้องด้วยกาตัตตะซีดีด้วยกาตัตตะนวะกรรมมาไก่เนี่ยปกโกฤาอะลောက်ที่อธิษฐ์ติ่นท้าล่ะ ทานนาด้วยทานนาด้วยอภิเกี้ยงลงจ๋ามาดิอติญญ์หูပြောတာธนกถาบาลุขอว่าดาเลยทานนาด้วยทอดแม่ตะกาจี้ผิดนี่ดาตีละกถาบาลุตะลောက်ตองขอว่าดาเลยบุงโนจี้เมียสวาพยาก็โตตะพันบวรเนี่ยเสร็จปีเนียอุ้มมา ဒီရှင်ရဟန်းနေဒီဘိက္ခုဘိက္ခုနီထေရီမကြီးတွေဒီကြားထဲမှာနေနေရမှာလေဒီကြားထဲမှာတော့ဘုရားရှင်ကိုရောမြတ်ကြီးနှစ်ဆယ့်ငါးဝါး၄၅ဝါးကာလပတ်လုံးသတင်းသုံးတော်မူတဲ့ဘုရားရှင်ကိုရောမြတ်ကြီးတန်ဝဋ်ထီမှာနှစ်ဆယ့်ငါးဝါးတယ်ဒါတော့အနာရပိန်တထေးကြီးရဲ့ဇေတဝန်ကျောင်းမကြီးရဲ့ဝိသခကျောင်းမကြီးရဲ့ပုပ္ပာယုံကျောင်းမကြီးအဲ့လိုသတင်းသုံးတာရှိသေးတယ်ဘုရားရှင်ကိုရောမြ
ตระเรียนจุดนั้นเนี่ยดีตระสาสิขยี้ถั่วไปซุยดิจังว่ากูยังเนี่ยอู้ซินเนี่ยดีเสียรอดตังก็รอดิดิเบิกขุเบิกขุนี่ถีรีมาอีรีเนี่ยเสสันเนี่ยหาลิท่านน่ะกระทำเราตีเต็นโนซอซอเปล่าถ้ากระตามันลีเปล่าถ้าอดีตเนี่ยไม่ตีเก่งอ่ะหลุเรอหลุเนี่ยตีปิรอดหลุเรอหลุอลงกว่าเลยดิ เอออดีตเนี่ยงั้นเลยปุถุชนเนี่ยชีเรอดีตเนี่ยงั้นปูกว่าเลยดิอดีตเนี่ยเนี่ยเสียนด้วยบิดอวิชาบากิยาวิชาเยบากิยาเยด้วยอะไรด้วยอดีตเนี่ยเนี่ยสิ่งของอันลูกกว่าเลยแล้วถ้ามุดหน้ากระทัดดีหน้ากระทัดตะกันกระทัดกรรมนั้นอะไรนวะกระทัดนั่นเป็นที่จีกูเอลูกฮอบีลาระเบ็ดด้วยเลดดูขะเบ็ดด้วยเลดดูขะ อากูรู้ด้วยกามาชนะนั่นด้วยกามาชนะบิดอบิมารู้ยังสังชนะยาวบีบิมารู้ยังสังชนะยาวยิ่งคู่บิมารีสังชนะกูขนาดทำอะไรอ่ะไม่ดังกรุณามุริดังอุเบกขาบิมาสุดยาลีบาลเล็กอินทารุบิมาพิจารณาดิขนาดทำอะไรวิเดวิสาระบิดิดุขะเอเกกระซังเองกา ฉันใส่มาชีนี่เลยใส่ได้ยี่อะไรดิวิเดใส่บาลเล็บบาลเล็บได้เด้วิสาระใส่บาลเล็บบาลเล็บได้เล็บบ่มาไม่มาอยู่หัวอีมาวิดีมันดีปีนี้ยังไม่หัวตัวเลยปีนี้ยังเกิดดูซีซีตรงตัดดัดเด้กูเล็บได้เล็บกูใส่ฉันนับบีบีดีพิจารณาเถอะกูเล็บได้เล็บก็เลยมันรู้จู่วิสักสักบีดีดีเลยพิจารณาเด้ ไอ้ดีบีดีกูจะรอบีดอบีดีบ้ามาซาบีดอมาตุกข์ฉันดารากูยากเลยมันนี่อารมณ์เบียวมีดีเลยวิดเดวิดเดสิบาลเล็บบาลเล็บเดฮาร์ดโอ้ก็ยี่จีนานุกูสันทว่ามาสันทว่าอุสันทว่าโดนสันทว่าอังเกสันทว่าอันดีสันทว่ารู้ที่สิบาลเล็บบาลินนักข้องมาบ้าสันเลมกูงุยเลมกูเชิงเลมกู ถ้าลีจีว่าลูกมันเนี่ยเปล่าเลยดอลลาร์เดียวไปเอาส่งในบ้านยกจากภาษีกงตัดดีลูกเปล่าบีอ้าวลูกอเมียงวิจารณ์มาแต่งเงี้ยอเมย์ตัวนักข่องลีเนี่ยจีไรดีเลยสิบาลเลยปะกูสั่นทว่ามาสั่นทว่าเนี่ยปีจ้าเราเลยตอนนี้กูไม่กูอยากเปลี่ยนอยู่ไม่กูอยากเปลี่ยนมันเนี่ยมันลีเดียวไปเปล่าเลยพูดยิ่งชีดออกมาลีเนี่ยเล่าจีแต่ช่วงนี้ลีมาดูลูกนักข่องน้องตัวจีดี
တို့ချုပ်မြအေရိယာဘုရားတောင်ပြင်းထိုင်လိုက်သေးတယ်အမြမဝေးခင်လှုပ်ကြည့်တာကိုစံထမဆွန်တာစိတ်ပိုင်တဤကကိုရိတ်တဲ့သူများကိုကိုယ်ကစေဤကရိတ်နိုင်တဲ့အစွမ်းရှိတယ်တနေ့ဘယ်နှခါစိတ်ပါတော့ဆိုတခါမှစိတ်မပါဘူးဟောပြောပြန်တော့လဲစိတ်ပါတယ်ပြီးကြတော့လဲမပါပြန်တော့ဘူးတနေ့ကဘယ်နှခါများထွက်လေဝေးလေးကိုကြည့်မိတော့ ထွက်လေဝေးလေးကိုမြင်ဖို့ဆိုတာတဲ့ဘယ်နှခါများကိုယ်စိတ်ကိုကိုယ်ကနိုင်ပိုင်ပြီးတော့ကိုယ်ဝိတက်ကကိုယ်စိတ်ကိုဆွဲပြီးကိုယ်ကြိုက်တဲ့ကမ္မထာအာယုံကိုတင့်တယ်လုံးထွက်လေဝေးနေရှုတာတခုတည်းတင်မဟုတ်ဘူးကမ္မထာမဟုတ်ဘူးကိုယ်စံထွားမဆံထွားတော့ဘုဒ္ဓံတို့တတိပွားလဲဝိတက်စိတ်ပါလက်ပါဓမ္မတို့တတိသံဃာတို့တတိလဲဒီတိုင်ဘုရားရှိခိုးလဲဒီတိုင်ဝေယဝဆလုပ်လဲဒီတိုင်
ลูกโอมาตองแม่มาหูอติญญังกูรองตองแม่มาเมวิเตวิสาระปิติทุกข์เอกกราโกเปาะลาได้อาคาวิเตวิสาระปิติทุกข์เอกกราเนရှင်တော်ปฐมฌานสိတ်วิสาระปิติทุกข์เอกกราเนရှင်တော်ดุติยฌานสိတ်ทุกข์เอกกราเนရှင်တော်ตติยฌานสိတ် ตะคุสิตะคุสิเอาไปเอาไปวิเตวิสาระปิติเดี๋ยวก็ปยุกปยุกตัวล่ะนอกทุกขบาเปียงไล่တော့ทุกขบาปยุกไล่တော့อุเบกขาเอกกราเนရှင်တော်สรุฏฐฌานสိတ်ลูกฌานสိတ်เดมาซันอุเบกขาเนี่ยสိတ်ตัตตะเอกกราဆိုတဲ့ตมะริตัตติ 4 เนี่ยเบนี่တော့ได้อศีเนเนลิเดียริปโยวะรามาหมดลูก ปูပြီးတော့အတိညာလေးကိုယူဆိုင်ပေးပါဝိတက်ကလေးကိုတော့တောင်းပန်ပါရစေပူပြီးတော့တရားကိုစိတ်ပါလက်ပါနာပေးပါပီတိကိုနားမလည်မှာဆိုလို့ပီတိထက်တာတဲ့ဒုက္ခကိုနားလည်အောင်ပြောရတယ်ဒုက္ခချမ်းသာကိုပြောလာတော့မှအော်ဒုက္ခချမ်းသာရဖို့ဆိုတာပီတိဖြစ်ရတယ်ပီတိဘယ်နှမျိုးလဲပီတိထက်ဒုက္ခတာတာဟုတ်အဲ့တော့ဒုက္ခတွေကိုတော့မှအခုကြည့်လေ อติเนี่ยရှင်เนี่ยทุกข์เนี่ยอติเนี่ยไม่ရှင်เนี่ยทุกข์ဆိုတာစိတ်စိတ်စိတ်ချမ်းသာမှုဒီทุกข์လေပိုင်ပိုင်နိုင်နိုင်နဲ့ပြီးပြောဖို့မလွယ်သေးပါဘူးဘာလေးပြောခြင်းတလဲဆိုတော့ឧបိ္ခာလေးပြောရတော့ဇံအင်္ဂါឧបိ္ခာကတတ္တဇာနုပိ္ခာတတ္တဝိရိယឧបိ္ခာတတ္တစသည်အပြည့်ឧបိ္ခာ 10 ပါးရှိတယ်လူကအမျိုးမျိုးပေါ်လေတချို့ကြတော့လဲ တပည့်တော်တို့တပည့်တော်မတို့မေးချင်တာနဲ့တူးနေလို့ဘဟုတုတ္တရပါလေတဲ့တရားနာပရိသတ်အပေါင်းသူတော်ကောင်းလို့လူကလူအမျိုးမျိုးပဲကွယ်ရှေးတုန်းကစကားနဲ့ပြောရင်ဆန်းစင်ဟာဂျပွေးမလိုက်ပြရစီနဲ့တော့ဒီလူတယောက်အကြိုက်လိုက်ခေါ်ရမယ်တရားမျိုးမဟုတ်တော့ဘူးအချိန်မဟုတ်တော့ဘူးအပိုင်းတရား66ရောက်နေပြီခုဥပိ္ခာခေါ်တော့မှာ တကယ်ဥပိ္ခာခေါ်ရင်လူ100ယောက်နားဆယ်ယောက်လုံးနားလည်းမှာမဟုတ်ဘူးလူတစ်ယောက်နားရင်96ယောက်နားလည်းတော်တော်တန်ဖို့ကြီးတာတော်တော်ညံပါလာတာအဲ့တော့အဲ့လိုမျိုးခေါ်ရမှာလူ1000တရားနားရင်2ယောက် 3ယောက်လောက်နားလည်ရင်ကိုတော်တော်ကျေးဇူးများမှာအဲ့လူ1000 2000လုံးနားလေးနိုင်ရင်ဘယ်လိုလုပ်မလဲဗျာဒါတို့အချိန်ချင်းခေါ်တာပေါ့ဥပိ္ခာ อุเบกขาเสวาရှိတယ်အဲ့ဒီอุเบกขาဆိုတာလူတွေသိနေတာကဝေဒနာอุเบกขาပဲသိတာဝေဒနာอุเบกขาပြောရင်တော့โมหะဖြစ်တဲ့အချိန်အဲ့ဒီဝေဒနာอุเบกขาကြီးဖြစ်တယ်อุเบกขาဆိုတာလစ်လျူရှုတာလို့ပြောတယ်လို့อุเบกขาဆိုတာအလဲအလက်လို့ပြောရင်ပိုကောင်းမစ္ဆဒဗုဒ္ဓမစ္ဆဒကာရဗုဒ္ဓလို့ခေါ်တယ်လစ်လျူရှုတယ်လို့
Ubikalu bioyi. Tukat at that worry. Chana that at that worry. You leave a bio. Piashikujalu. The gay go go sick by Leban, a minute sozo. Sagalung don't know that the lobby. Itching they go, Machilo. Nya sozo, eat a milo, sozo, no, bit of Payashikuji, they shilo, sick by Leban, a doa shikuni. But I'll say Chandaro. But I'll say Chandaro. Hobby, Eddie say Chanda. တခါတလီလေးထပြီးစောစောထဖျားရှိကိုရတာလူကြီးတိတ်ချိန်မှာဖျားကိုအိုးမျက်နှာတော်ဖူးဖျားကုံတော်လေးအာယုံပြူပြီးတော့ဖျားရှိကိုရတာစိတ်ချမ်းသာလိုက်တာဒါဗုဒ္ဓဘာသာဝင်ညများဖြစ်တတ်လို့ပြောတာပါတခါတလီလေးအဲ့လိုရှိကိုမီလို့လူကြီးတိတ်ချိန်ရှိကိုမီလို့ချမ်းသာတဲ့ချမ်းသာမျိုးရှိတယ်ရှိတယ်အဲ့ဒီကုသိုလ်လုပ်လို့ချမ်းသာတာမျိုးရှိတယ်အဲ့ဒီစိတ်ဓာတ်လေးကိုတင်းထား အဲ့ဒီစိတ်ဓာတ်လေးကိုမှတ်ထား။ဆယ်ရက်လောက်အဲ့လိုလုံနိုင်တယ်ဆိုရင်ပထမနေ့စိတ်ချမ်းသာမှုမျိုးဒုတိယနေ့ဒုတိယနေ့စိတ်ချမ်းသာမှုမျိုးတတိယနေ့တတိယနေ့စိတ်ချမ်းသာမှုမျိုးစရုပ်ထာနေ့နောက်ဆုံးဒသမနေ့ဆယ်ရက်မြောက်တဲ့နေ့ထိအဲ့လိုလုံလာနိုင်တယ်ဆိုရင်တရက်နဲ့တရက်တရက်တရက်နဲ့ပူပြီးတော့စိတ်ချမ်းသာမှုတွေကတိုးလာသလား။ လုံနေကြဖြစ်တာသလားပထမနေ့ရတော့စောအေးရတာလीပထမနေ့ရစောထားရတာလीဒီဖျားရှိခိုးတာကိုဂယုတစိုက်ကြီးလုံးရတယ်လीစိတ်ပါလက်ပါလုံးရတယ်လीဒုတိယနေ့ကြတော့ပထမနေ့လို့အတင်းအားဆိုင်เสียမလို့တော့ဘူးလीစိတ်ချမ်းသာမှုကတော့ဒါပဲလी စိတ်ချမ်းသာမှုကတော့ဒါပဲပထမနေ့စိတ်ချမ်းသာမှုရအောင်ထောက်ပံ့လုပ်ရတဲ့အလုပ်မျိုးဒုတိယနေ့မှာအလုပ်တွေနေသွားတယ်အားစိုက်ရတာတွေနေသွားတယ်တတိယနေ့စတုထာနေ့ပင်စမနေ့စတ္တမနေ့တတ္တမနေ့အထမနေ့နဝမနေ့တတ္တမနေ့ယိုးယိုးလေးနားလည်အောင်ပြောမယ် ဖျားရှင်ကိုယ်တော်မြတ်ကြီးပေးတဲ့ဥပမာအထက်ကရဆရာမြတ်ကြီးပေးတဲ့ဥပမာပြောရင်တော့လူနားလည်မှာမဟုတ်နားလည်ဖို့အစိတ်ကူးလေးနဲ့နားလည်ပါဒီခေတ်လူငယ်တွေနားလည်မှာမဟုတ်တာပြောတာပါကိုယ်စိတ်နဲ့ကိုယ်တော့လက်တွေ့မဟုတ်လို့နားမလဲတာလက်တွေ့ဖြစ်အောင်စိတ်ကူးလေးနဲ့ကြည်ပြီးတော့နားလည်ကြည်လိုက်ပေါ့မြင်းချောက်ကောင်ကထားတဲ့ယထာမောင်းနေတဲ့ယထာတွေ လမ်းမကောင်းတဲ့အချိန်တနည်းပြောရင်လမ်းဂယုကစားရတဲ့အချိန်ဂယုရစိုက်မောင်းနေရတဲ့အချိန်ဒီလမ်းသွားတာပဲရင်းရထားပေါ်အစင်းကိုပြည်တာပဲဟိုးလမ်းကလည်းကောင်းမြင်းကလည်းလေးဘက်ခွာကြသွားနေတာမြင်းချောက်ကောင်လုံးလည်းဆွဲနေတာအဲ့ဒီကြာရင်ဒီကျိုးတော်ဆွဲစရာ မြင်းစက်ကျိုးတော်အတင်းဆွဲစရာမလို့အသာလေးလျှော့လို့ပြီးတော့အသာလေးသွားနေတာမျိုးပထမအားစိုက်ပြီးတော့မောင်းတဲ့အလုပ်လုပ်ရတာမျိုးဒုတိယလုပ်စရာမလို့တော့ဘူးတဲ့အဲ့ဒါကိုမစ္စတာကာရလို့ခေါ်တာအားစိုက်စရာတွေမလို့တော့ဘူးလို့ပြောတာ ဟိုဘိခါဟိုဘိခါလေလူရှူတာကြီးကိုဥပိ္ခာတလူကြီးတစ်ခုတည်းသွားမတွက်လိုက်နဲ့ဒီဘုရားရှိခိုးတာဒီစိတ်ချမ်းသာတာပဲဟောဟိုင်းဝေးကိုင်မစီဒီကယူတော့မောင်းကိုယ်တိုင်မောင်းပြီးသွားရတာရဲ့ဘေးမှာထိုင်လိုက်ရတာနဲ့ဘေးဟာပူအရသာရှိတော့မောင်းရတာလေစိတ်ချမ်းသာတာပဲထိုင်လိုက်ရတာလေ စိတ်ချမ်းသာတာပဲဒါပေမဲ့စိတ်အလုတ်အားဆိုင်ရမှုကြတော့ကွာသွားတယ်အဲ့တော့ဝိတဝိစာရပီတိဒုက္ခဧကဂရဟကထကရဆရာကြီးကတော့ဧကဂရဟကိုဝေဒနာခံနာနဲ့ထဲတာပေါ့တကယ်ပြောရင်အလုတ်တစ်ခုကိုကုသိုလ်အလုတ်တစ်ခုကိုလုတ်တဲ့အခါမှာစိတ်ပါလက်ပါလုံနေတာကတမျိုး
Saban leban a yobi melo do di biroman loni raga, demu. Saban leban ne dire aga ne biroma, gigi nana jigo bidine loni raga, demu. Gigi nana jigo loni ra ichi nana da digile, yo doha biroma, loni arago, six chanda biro loni araga, demu. Edelumio kudu loda guga, kudu loda tema guga. Zambe biora dhabi me zampi da miu biora ro mau debu zane ma bare engari ne lodo bum biora ko lodo ku loji si ban le ban loji ai si ban le ban loya ngani biro lode swa a ye chen te lai si ban le ban asai sia malu ro bu ti dali ne rin ti ti dalu li lo ni da nau jaro ko lodo ku china biro bidi pide ka jaro. สารุปโยยหุเตวุสารไม่ใช่หรอกสิกบันเล็บอาศัยอารามอยู่เลยไม่ใช่หรอกดิยองลงในยาทะเลไม่ใช่หรอกผู้สิกกะลีกูอ่ะจิจินั่นๆวนๆวันตาเนี่ยผีพี่รอลงนี่ล่ะน้องสงทุกข์ผิดนี่แหละสิกชั้นน่ะเยลงในยาได้ดูจ้ะรอยัวไถกะญาญเมงงาเบี้ยเยโอซิเยขะตอกนี่ล่ะโหหางาปิติผิดชินนี่เลยโหนี่บัวนี่ยัวยิดลั้นจี้เสีย. มันรู้တော့ဘူးမรู้တော့ဘူးရေးတော့ပြီးနေရတဲ့ပုဂ္ဂိုလ်ကဘီဒီဖြစ်เสียမလို့တော့ရေးတော့ရတဲ့ချမ်းသာကိုချမ်းသာစိတ်ချမ်းသာဖြစ်သွားတယ်လို့တကယ်လုံးလုံးနေတဲ့အခါအဲ့ကိုချမ်းသာစိတ်ချမ်းသာလေးဖြစ်ပြီလေကုဒုကုဒုကုဒုလူနာလေအောင်ဘယ်လိုပြောရမလဲမသိဘူး. ကိုပြောတတ်တယ်လို့ပဲပြောတာကောင်းပါတယ်လုံနေကြဖြစ်သွားတယ်ကုသိုလ်ကိုလုံနေကြဖြစ်သွားပြီပေါ်ဒီပေါ်စားလောက်တာမဟုတ်ဘူးနော်ကုသိုလ်ကိုလုံနေကြဖြစ်သွားပြီဇေဆက်တယ်လို့လုံနေဘူးဝေဝဆတ်တွေလုံနေပြီလေမကျွမ်းကျင်တော့ကလုံနေတဲ့လုံပုံနဲ့ကျွမ်းကျင်တော့လုံတဲ့လုံပုံနဲ့မတူမကျွမ်းကျင်တော့ကစိတ်ပါလက်ပါထဲအားဆိုင်ရတာကတမျိုးကျွမ်းကျင်သွားတော့သိပြီးတော့လုံတာပြီးကြတော့လုံနေရတာဟာ
တကယ်စိတ်ချမ်းသာပြီးလုံနေတဲ့အခါမှာဘယ်အလုပ်လုံးလို့အခက်မသိနာရှိတာပေါ့မမြင်နေတာမြင်တာလေးရှိတယ်မကြားသိနာလေးကြားတာလေးရှိတယ်အဲ့ဒါလေးကိုသူခေါင်းထဲမထည့်အားတော့ဘူးသူ့လို့သူ့လို့သူ့လို့ဥပြီးတော့လုံနေကြအတိုင်းအစိတ်စီအမလိုဘဲနဲ့ကိုအဲ့ဒါမျိုးကိုလည်းဥပိ္ပခါလို့ခေါ်တယ်အဲ့ဒီဥပိ္ပခါမျိုးကြတော့ဒုက္ခစိတ်ချမ်းသာတာတဲ့ပုံပြီးချမ်းသာသွားတယ်စိတ်ချမ်းသာတာမျိ
ဒီလိုခေါ်တာမြင်းလေးမောင်းတဲ့သူဇကြိုးဆွဲเสียမလို့တဲ့လူကြာပုတ်ရွှတ်เสียမလို့တော့တဲ့အချိန်ဇကြိုးဆောင်ဆွဲเสียမလို့ဇကြိုးဆပ်ပြီးဆွဲเสียမလို့တော့တဲ့အချိန်ပါဇက်ကအော်เสียမလို့တော့တဲ့အချိန်မျိုးကိုအဲအဲ့ဒါကိုဥပေက္ခလို့ခေါ်တယ်ကုသိုလ်ကိုအဲ့လိုဥပေက္ခနဲ့များလုံးမင်းဘလောက်ကောင်းနိုင်မလို့ ทุกข์ตะตาตั๋วบิทุกข์ตะตาตั๋วบิอีนี่เลยก็ตะบี้ตะบานตะบี้ตะหยอกก็เอ้ตูเนี่ยตีได้ตูสิงปูก็นี่เตียนอัธุตูก็หนีดิบาดิบิเปียวไล่ตาส่งนี่ตาอะนูเตียนอัธุเตอานาปานะอัธุเตเอดะโลမျိုးตูมัดเตมัดเตมัดเตตีได้บ่ล่ะ ဘာဆက်မှမတည်တော့ဖြစ်နေတယ်တဲ့အဲ့တော့သူကပြောတာကတော့ဟုတ်တော့ဖြီးပြီးတဲ့သူကသူတက်တယ်လို့ဖြီးတာပေါ့စာရီတည်တော့စာရီဖြီးတကယ်အထုတ်တယ်လို့သူအထုတ်ထားတာနေနဲ့သူနဲ့ကြိုက်ပြီးတော့ဖြီးခဏငါးပါးဖြီးပြနေတာလေ ဟိုကစိတ်ရှုပ်ပြီးပြောလိုက်တယ်နင်အဲ့ဒါဆိုရင်ဟိုကယူတော်တော်အောင်မယ်လို့တရားဟုတ်နောက်ဆုံးအဖြေထုတ်ကြည့်လိုက်တော့တရားကိုကိုလှုပ်ချင်တာလှုပ်ပြီးမှတ်နေရတာကနေပြီးတော့သူဖြစ်တာကိုတိတာမျိုးနဲ့ပြောင်းသွားတော့မှာလေတရားရှုနေတဲ့ယောဂီတို့တရားမှတ်နေတဲ့ယောဂီတို့
တကယ်တမ်းကျတော့တရားရှုနေမှတ်နေငါရှုနိုင်နေငါမှတ်နိုင်နေတာဓုခေါ်ပါလေငါရှုနိုင်နေငါမှတ်နိုင်နေတာဓုခေါ်ပါလေဒါမြင်ငါရှုနိုင်နေအခါမှာရှုတဲ့ဟာမရှိတော့ဘယ်လိုလုပ်မှာလို့ရှုစရာအာယုံပျောက်တယ်လို့ဖြစ်နေဘယ်လိုလုပ်မှာလို့ငါရှုနိုင်နေငါရှုနိုင်နေငါမှတ်နိုင်နေမှတ်နိုင်နေအားရနေပဲတနည်းကုန်မှတ်သွားတယ်အမြင်နဲ့မှတ်နေနိုင်နေထားအောင်တော့ဘာအသိဉာဏ်တူးတော်ရော มาดาริชุดาริโอเปียวดาหมอบุเนาะลุบบันลุบบันอ้าทุบบาถ้าบาลีไอ้ดิกรีจองไม่เปียวดอบาดูเมียนเตียปะเซนเนาะว่าเจตุรอရှင်เสียรอพยาจีเนี่ยไล่บีเตียปะเซนตะชู่ยงกีริอ่ะกู้เมริงเสียรออีนันไม่ตวายตวายเปียนเอาเลยปริตัตเมียเออกู้ลาเมริงตะชู่จะเอาเลยยินนี้ลาเมริงอาชิญพยาตะบี้รอมัดไหนเนี่ยพยาเอ้มัดก้าวน่ะบ่ทีรอชุไหนเนี่ยพยาเอ้ชุก้าวน่ะบ่ อ๋ออาရှင်พระเลยตะบี้รอมัดตะมัดนี่ล่ะชุดาชุนี่ล่ะตะคาตะลีจ้ะรอไอ้มัดดิชุนี่ล่ะเนี่ยดิปี้มาล่ะอาရှင်พระรู้เปียวดอตะเกบาผิดนี่ล่ะตรงติอ่องจี้อ่ะล่ะซูตะเกผิดนี่ได้อำนันตยาก็ติอ่องจี้อ่ะล่ะซูไอ้หุบเดลิเฮ้หุบเดลิเปียวดิได้อาရှင်พระก็มัดตาก้าวเนี่ยชุดาไอ้มัดตาเลยก้าวน่ะชุดาเลยก้าวน่ะเว้ တမီးတပီတော်တို့တကယ်ဖြစ်အောင်တပီတော်တပီတော်တို့မှတ်ချင်တာမှတ်နေတာလေတပီတော်တို့ရှုချင်တာရှုနေတာလေတပီတော်တို့မှတ်ချင်တာတော့မှတ်လို့ရတာပေါ့တပီတော်ရှုချင်တာတော့ရှုလို့ရတာပေါ့ဘာဖြစ်ချင်တာလုံးပြောအရှင်ဖြတ်လို့ပြောနေတယ်တကယ်ဖြစ်နေတဲ့အစစ်မှန်ကိုသိချင်တာအေးအဲ့တော့တပီတော်တို့ဘာဆက်ရှုရမလို့လဲဟောအဲ့တော့ဖြေလိုက်ပါလေ အခုရှုနေတာအာရပါရကိုရှုနိုင်တယ်မို့လားရှုနိုင်တယ်ကိုမှတ်နေတာအာရပါရမှတ်နိုင်တယ်မို့လားမှတ်နိုင်တယ်ကိုကကိုကျင့်တ်ဗလားရှုနေမှတ်နေတော့ကတော့ကျင့်တ်တယ်လို့ပဲပြီးကြတော့မကျင့်တ်သေးဘူးတဲ့သူပြောတဲ့အတိုင်းပြန်ပြောတာလေသူတို့ပြောတဲ့အတိုင်းပြန်ပြောတာအဲ့ကြတော့ပြောလိုက်တယ်ဘာဆက်လုပ်အောင်မှာတော့မေးတာမို့လားဟုတ်တယ်ရှုနေတဲ့အခါအဲ့လိုအခြေအနေရောက်လာရင်မရှုဘဲနေလိုက် มันนี่เด็กค่ะไอ้ตัวโยกลายเองไอ้ตัวเฉินนี่โยกลายชุดะมัตตาโกไม่กล้าอู้เปียวดาหมดเนาะชุบะชุบะก้าวเนี่ยมัตตะบะมัตตะก้าวเนี่ยไอ้ดิเฉินนี่โยกลายมัดๆเพ้นนี่ไล่อ่าอาရှင်พระก็เลยชุดาต้องสึกกะหูเปียดิเปียอะไรเตมัตตะต้องสึกกะหูเปียดิเปียอะไรเตดิไดนี่ไล่ลูกก็รอโซดาหมิตันตนาอีเปียตัวนี้ ရှုနေတဲ့သူကိုရှုနေတာကိုကိုကျင့်နိုင်ရကနေပြီးတော့မကျင့်နိုင်ဘူးဆိုရင်မှတ်နေတဲ့သူကိုမှတ်နေရကနေကျင့်နိုင်ပြီးတော့မကျင့်နိုင်ဘူးဆိုရင်ပြီးတော့မကျင့်နိုင်ဘူးဆိုရင်ယောဂီတို့တရားနာနေတဲ့သူတော်ကောင်းတို့ရှုနေတာမျိုးကိုမရှုဘဲနဲ့နေလိုက်ပါမှတ်နေတာမျိုးကိုမှတ်ဖဲနဲ့နေလိုက်ပါ ကိုရှုကမှတ်ခဲ့တဲ့အချိန်နဲ့တတိတွေရှိနေပါတယ်တမာတိတွေရှိနေပါတယ်တတိတမာတိတွေရှိနေပါတယ်ဝိရိယတွေရှိနေပါတယ်အဲ့ဒါလေးကိုမရှုဘဲနေကြည့်လိုက်စမ်းပါမမှတ်ဖဲနေကြည့်လိုက်စမ်းပါမရှုဘဲမမှတ်ဖဲနဲ့နေကြည့်လိုက်စမ်းပါအဲ့ဒီနေကြည့်တဲ့အချိန်ကြာမှာခြိပြားကနေဆံပြားတိုင်အောင်တကူကောင်လုံးနဲ့ပဲဆက်ဆက်တလောကလုံးကိုယ်စိတ်ရောက်နိုင်သမျှပြတ်နိုင်သမျှအာယုန်နေနဲ့ပဲဆက်
ตฤวิริยะตมาธิจองผิดเนี่ยญาณก็ตูไอ้จามาตะเก้ผิดนี่ราโกตุ้ยบาเลยเมตะเก้ผิดนี่ราโกตุ้ยบาเลยเมไอ้ตะเก้ผิดดาโกตุ้ยနိုင်บ่อย่าอะด้วยซ้อๆก็ชี้ตรงอ่ะอะต้องจ้าพี่รออากุเกยะเดวิริยะฤอากุเกยะเดตมาธิฤอากุเกยะเดตติฤอะเพียงนอกถ้าอติญญาณนอกถ้าอติญญาณเนี่ยญาณุปะขาธิรอไม่เปล่าหลุได้บ่วุลิ ไอ้อติญญาณเนี่ยตะเก้ผิดနေတဲ့ตบวริยะเบไล่ไม่ไล่ผู้ตมาธิเบไล่ไม่ไล่เพ้เนี่ยอติญญาณนี้เนี่ยผิดနေတာนี่ติအောင်หนีจี้บาไอ้หาเลเบเลลุชุดาไม่หุบบาวุเมสัตตาการะตะหะสันตะธรรมานะเมสัตตาการะโสดาမျိုးตะเก้กูอเลอละอายุงูเลลุชุดาမျိုးไม่หุบอายุงูติနေเลยเนาะ
อายุงูตีနေတယ်เนาะတကယ်ဖြစ်နေတာကိုတီးတယ်เนาะတကယ်ဖြစ်နေတာကိုတီးတယ်ကိုရှုကျင်တာကြီးတီးတာမဟုတ်ဘူးကိုရှုနေတာကြီးတီးတာမဟုတ်ဘူးတကယ်ဖြစ်နေတာကိုတီးတယ်ကိုမှတ်နေတာကိုတီးတာမဟုတ်ဘူးကိုမှတ်နေတာကြီးကိုတီးတာမဟုတ်ဘူးလို့နည်းနည်းနည်းချင်းအဲ့လိုမျိုးလေးတွေတော့ဟောပေးခြင်းမှာလေဒါကြောင့်မို့တရားနာနေတဲ့သူတော်ကောင်းတို့ มิมิรุเยอติญญังကိုဒီကလန်တောင်းမှန်ပါလေနည်းနည်းကြိုးစားပြီးတော့အတိညာလေးနဲ့ခယုစိုက်ပြီးနာကြားပေးကြပါဝိတဝိสาระပီတိဒုက္ခเอกကရာမှာတကယ်ကိုဥပိ္ခာเอกကရာဥပိ္ခာတတ္တိတွေပျော်ပြတော့မှတကယ်ဖြစ်နေတာကိုသိတယ်ညံအဲ့ဒီကြတော့မှဥပိ္ခာညံညံဥပိ္ခာမတူသေးဘူးဥပိ္ခာညံနဲ့ညံဥပိ္ခာနဲ့ สันติอาภิญญาณเยตัตติ4ฤดีเยอလုံးတုပ်ပုံကိုကိုယ်တဏ္ဍာမှာဖြစ်နေတာကိုကိုယ်သိပြီးတော့အဲ့ဒီညာကတည်တဲ့တည်တိုက်တဲ့တရားတွေကိုသိပြီးအနာတပိန်တထေးကြီးကိုဖျားရှင်ကိုရောမြတ်ကြီးခေါ်တော်မူတဲ့နောက်ဆုံးသတုတ္တဆကထာတစ္ဆာ၄ပါးဆိုတာဒုက္ခတစ္ဆာဆိုတာတည်တဲ့တည်တိုက်ညာနဲ့တည်တဲ့တည်တိုက်တဲ့တရားကိုရှုနေမှတ်နေတဲ့ဟာမျိုးထက်တကယ်သူဖြစ်နေတာမျိုးဟာဒုက္ခတစ္ဆာလို့ နောက်ပိုင်းအရိယမဉ္ဇဏ်ကြာရင်တိလာပါလိမ့်မယ်အဲ့ဒါလို့အတိတွေတိုးဖို့တပြေးပြေးချင်းဟောပေးခဲ့တာအပိုင်းတရား66ယောက်ရောက်ပြီဆိုတော့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့မိမိတို့အတိဉဏ်တွေတတိဝရိယတမာတိတွေတရားတရားတွေအစွမ်းကောင်းပြီးတော့ပညာဉဏ်တိုးတက်ပြီးတကယ်အဖြစ်အရှိအမှန်ကိုပိုင်းခြားသိမြင်ပြီးတော့အဲ့ဒီအတိဉဏ်နဲ့ပဲ အတ္တအတ္တပညာတွေအတ္တပညာတွေနှမျိုးလုံးပြည့်စုံပြုသမျှကုသိုလ်ပြောသမျှကုသိုလ်စိတ်ကုသမျှကုသိုလ်တွေဖြစ်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမဉ္ဇဏ်ဖွဉာဏ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း။ကဲအားလုံးပဲပြုထားတဲ့ကုသိုလ်တွေအမြဝေနိုင်ကြရအောင်။ အလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်သာဓုသာဓု အလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓု